Animus anime gani pyechusu lai pare. Tonin sa pime anime ka Terra and Resonance ya episode 2 web phit pare. Lu the ma da pakwai mu chang pyaksi mu ri phit ni bi. Ye de ka ari kesa ko achan phat mu phit tat mat ka lou saung tu ri ko phan si twa mat chang chou tan ka ni chin nya twa khae de. Mo chok ma pyan yaw la de Lisa ko ame phit tu ka bel ri chok twa ni da le. Nga ko sait phou aung lou ni da la. Taung man pare ame. Ba le nin phit lou nga ko tha twa aung mlo la. Lisa le akhan nai ko win twa khae bi phit khae da ri ko pyan twei chin ne chauk lan ni khae de. Tokyo so thana ma da pakwai mu phit khin nai bai lu ma thami da achat pe tan chang lu ri ko bel lou yak ko shwi pyaung pe khae lou te saung na da ma shi khae bu. Lon khae de Japan ka le tayakan lou thin ya le lu ni yaw ka video de khu tin khae thei de lou ti ya de. That is why we are cleaning our mala. Through our teamwork, we are not alone. So now, since we are busy, we can move on to our line that we move to. CCTV is the next one. Both are there. That's why we are not going to let them go. Let's see now. Now, we this hour, we are going to Lisa Ji that time in the south of the world. We are going to have a few nights. That's why we are going to talk about it. But we are not going to be able to do it. Joya ke hizo ne niya ma tong ne. Iron outside ne aluminium bound that yard ko mi show bi. Thala de apuna time long ne ko phasi khe da be. Bonko ye paw ma le phone so de amat ta ko twi ya de. Pwa pi twa da song sain mu khu ra ha shi ne Shimada ka daဟုတ်တယ်ဗျအတိတ်ကဖြစ်ရတဲ့နဲ့အခုကိစ္စကပတ်သက်မှုရှိရင်လူတွေလန့်ကုန်လိမ့်မယ်တိုက်ခိုက်သူတွေကအကြမ်းဖက်သမားတွေတဲကလည်းဖြစ်နိုင်တာပဲမတက်နိုင်ဘူးလုံခြုံရေးအဖွဲ့တွေနဲ့ပူးပေါင်းရမှာပဲအချိန်ကြီးမကောင်းရင်ငါတို့အပေါ်အပြစ်ပုံချလိမ့်မယ်ကျောင်းမှာတော့လီဆာကဆမ်မွေးဘက်ဖြစ်နေတော့ဟီဆာမီကျောင်းမတက်တာကိုတတိထားမိသွားပြီးဂိုဒေါင်တစ်ခုမှာတော့ဟီဆာမီနဲ့အာရာတာတို့ကနောက်ထပ်ပြတ်မှတ်တဲ့ပြင်ဆင်နေကြတယ်ဟိုကောင်မလေးရဲ့အခြေအနေရောလီဆာကိုပြောတာလားထားလိုက်ပါငါတို့တော့သုံးဝင်မဲ့ပုံမပေါ်ဘူးဒါပေမဲ့ငါတို့နဲ့မပူးပေါင်းရင်သိမယ်လို့ဘာလို့ပြောလိုက်တာလဲတောက်သွားအောင်လို့လေဟီဆာမီတို့လည်းပုံထောင်မဲ့သူကိုမဲနိုင်ကြပြီးမဲပေါက်တဲ့အာရာတာကမုံမို့တမအယောင်ဆောင်ကရပွန်ကီရက်စကန်ကိုဘုံဝင်ထောင်လိုက်တယ်Tokyo ရထားနာမှာတော့မင်းကညံစမ်းနေဖြစ်ရတာကိုကြိုက်တာလားငါကတော့စားတာကလွယ်ရင်ကျန်တာစိတ်မပါဘူးအဲ့ဒါကြောင့်လဲ YouTube က Wadi video တွေကိုတည်ကြနေတာမလားအဲ့ဒါခဏထားပြီး Spin ဆိုတဲ့မေးဘေးတွေအကြောင်းကိုစုံစမ်းဖို့လုပ်အောင်ဟမ်ဟဲ့ရောင်ကြီးဟိုကောင်တွေနောက်ထပ်တပုတ်ထပ်တင်ပြန်ပြီဟာဘလို့လဲခေါင်းကြီးတို့ငါတို့ရဲ့ဘုံတွေကိုကြိုက်ကြရဲ့လားပွဲကအခုမှစမှာနော်မကြခင်ဒုတိယမြောက်ဘုံလာလိမ့်မယ်အဲ့ဒါအတွက်ညံစမ်းတော့ရှိတယ်တခြားနားထောင်တော့အစမှခြေနှချောင်းနဲ့ရှောက်တယ်ပြီးတော့ခြေလေးချောင်းနဲ့ရှောက်တယ်နောက်ဆုံးတော့ခြေသုံးချောင်းနဲ့လမ်းပြန်ရှောက်တယ်အဲ့ဒါကဘာလဲအပြည့်မှန်ရအောင်စူးစမ်းလိုက်ကြပါဦးနောက်မှတွေ့ကြမယ်နော်ဘိုင်ဘိုင်လောက်ပြန်ပြီကွာခွေးမသားတွေလီဆာကတော့မြို့ထဲကိုလက်ပတ်လျှောက်နေခြင်းနဲ့ပောက်ခဲမှုဖြစ်တဲ့နေရာကိုကြောက်လာခဲ့တယ်ရဲတွေကတော့ညံစမ်းကိစ္စကြောင့်တိုင်ပတ်နေကြတယ်ဆောက်ကလေးတွေကငါတို့ကိုလာပလေးနေတာလားပြဿနာကဘုံတွေကိုကစားစရာလိုတုံးနေတာပဲဒီကောင်တွေက spins လို့ပြောနေတယ်အဲ့ဒါက green တန်ထွက်ပဲဒနာရီလာတရဝါတကောင်ဖြစ်တိကျတဲ့ spins ကအတက်ပတ်ဆက်ပုံမြင်ထဲမှာပါတယ်အတက်ပတ်ဆက်အဖြစ်ဖြစ်တဲ့ layers ကသူသားသူ့ကိုပြန်တက်မယ်ဆိုတဲ့နမိတ်စကားကိုစားပြီးအတက်ပတ်မွေးကင်းစားအရွယ်မှာစွန့်ပစ်ခဲ့တယ်တနေ့မှာအတက်ပတ်က layers ကိုသူ့ဖိမှန်မသိပဲတက်မိခဲ့ပြီးအဲ့ဒီပတ်ဆက်မီပြန်နဲ့လက်ထပ်ခဲ့တယ်ဒါပေမဲ့အဲ့ဒီမိဖုရားကသူ့ဝင်ဖြစ်နေတာကိုသိသွားတော့သူ့ကိုယ်သူအပြစ်ပေးဖို့မျိုးလုံးတွေကိုဖောက်ထုတ်ခဲ့တယ်လို့ရေးထားတယ်။အဲ့ဒီဘတ်စ်ကသူ့ဖေတိုင်းမိကိုအလဲသွားတဲ့လမ်းမှာ spin လို့ခေါ်တဲ့ဒရဝါစီနဲ့တွေ့တယ်လေ။ spin ကသူ့လမ်းကိုလာတဲ့လူမှန်သမျှကိုညှဉ်းဆန်းနေမေးပြီးမဖြစ်နိုင်တဲ့လူတွေကိုစားပစ်တယ်။ဘာတွေမေးတာလဲ။မနက်ခင်းမှာခြေလေးချောင်းနဲ့လမ်းလျှောက်တယ်။နေကင်းဘက်မှာတော့ခြေနှစ်ချောင်းနဲ့လမ်းလျှောက်ပြီးညနေပိုင်းမှာတော့ခြေသုံးချောင်းနဲ့လမ်းလျှောက်တယ်။ဟမ်အဖေကဘာလဲ။လူတွေကကလေးဘွားမှာလေးပတ်ထောက်သွားရင်အရွယ်ရောက်လာတော့ခြေနှစ်ချောင်းနဲ့လမ်းလျှောက်ကြပြီးအသက်ကြီးလာတော့တောင်ဝေးကိုသုံးကြတယ်လေ။အဖေကခြေသုံးချောင်းပေါ့အဲ့ဒါနဲ့ဘုံထောင်တာကပါဆိုင်လို့လဲညံစမ်းမှာပါတဲ့3နှစ်လေခဏန်းပါတဲ့လိပ်စာတွေကိုရှာကြည့်ရမယ်ဟာတွေးပြီဟေ့မီနာတိုမှာ DNA ဌာနတစ်ခုရှိတယ်လူနဲ့ DNA ဟုတ်ပြီဖြစ်နိုင်ခြေရှိတယ်လိုက်ကြစမ်းကွာရဲတွေလည်း DNA ဌာနကိုရောက်လာကြပြီးရုပ်သံမှာလည်းအဲ့ဒီအကြောင်းကိုတိုက်ရိုက်ထုတ်လွှင့်နေခဲ့တယ်စုံစမ်းရေးမှုခူရာဟာရှိစီကိုစုံနောက်ရှိပါစာခီကဖုန်းဆက်ပြီးညံစမ်းရဲ့အဖြေမှန်ကအပတ်တက်ရဲ့အဖြေနဲ့ဆင်ပေးမယ်နောက်ထပ်အဖြေတစ်ခုလည်းရှိသေးကြောင်းပြောပြလိုက်တယ်တစ်ဖက်မှာလည်းလီဆာကစားအုပ်ဆိုင်ကိုရောက်နေတော့ဘာတွေဖတ်နေတာလဲဟမ်ဘာမှမဟုတ်ပါဘူးပြန်တော့မလို့လားမပြန်ပါဘူးအေးအေးတောင်းမလို့ဟိုနေ့ကကိစ္စကြောင့်ငါ့ကိုစောင့်ကြည့်နေတာလားညနေတစ်ခုပြမယ်နော်လက်ဖက်ရည်ကိုကိုကာကိုလာနဲ့ရော်ပြီးဒါလေးထည့်လိုက်ဟာစံကုန်ပြီဟဲ့ဟမ်ဘယ်ရောက်သွားတာလဲလီဆာနဲ့ဟီဆာမီကိုလိုက်ရှာနေရင်နောက်ဆုံးမှတော့ရှာတွေ့သွားခဲ့ပြီးအပြေရှာနေကြတဲ့ရှီဘာဆာကီတို့လည်းဘုံရှိမဲ့နေရာကနံပါတ်324ပါတဲ့ရပွန်ကီရက်စကန်ဖြစ်နေကြောင်းပြောနေတော့အာရာတာကြောင့်ရက်စကန်လည်းပောက်ကွဲသွားခဲ့တယ်ရဲတွေလက်တိုင်ပတ်နေကြပြီးခူရာဟာရှိကနားထောင်ရှိပါစာကီလွန်ခဲ့တဲ့6လကနျူကလ িয়ার စက်ရုံကနေပလူတိုနီယံတလုံးခိုးခံလိုက်ရတယ်ဟမ်တကယ်ကြီးလားအေးအဲ့ဒီကောင်တွေကအခုဘုံလိုက်ခွဲနေတဲ့ကောင်တွေပဲဖြစ်ရမယ်အချိန်မီမတားနိုင်ရင်တိုကျိုမြို့အတွက်ရင်လေးစရာပဲအဲ့ဒီကောင်တွေကိုဖန်ဖို့မင်းကိုတာဝန်ပေးမယ်ရဲစခန်းပောက်ကွဲမှုကိုစောင့်ကြည့်နေတဲ့အာရာတာကတော့ပျက်စီးမှုတွေကိုစောင့်ကြည့်နေရင်နဲ့ကြည်နက်နေခဲ့တယ်အဆုံးထိချစ်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်